ရာယူတိုင်းဒေသကြီးကြံငင်းမျိုးမြို့မှာရက်ွက်မင်းတီတီနှစ်နဝရီလမ်းရှိနေတယ်မှာမူရစီဝါ300နေသူတွေကိုရက်တဲ့ဘက်ကအောက်ကုလ20ချောက်ရက်ကဝင်ရောက်ဖမ်းဆီးခဲ့တယ်လို့သိရပါတယ်ဖမ်းဆီးခဲ့ပုံနဲ့ပတ်သက်လို့ကြံငင်းမျိုးမှာရက်စကံမူဒူရဲမူခင်စောဦးကအခုလိုပဲပြောပါတယ်သူရဲ့နေမှာပဲကျွန်တော်တို့ဝင်ရောက်ဖမ်းဆီးချက်မတော့300နေစဉ်ကျွန်တော်တို့ဝင်ရောက်ဖမ်းဆီးရ300နေစဉ်
Se digo momia, se digo shima shi de bawa ba. Sa de tin si ya. Da dong suan ni ya dan la. Dong suan ni dan la. Ai bi na ma ta mai sha bo ya ka ya. Da bi na ka na lo. Se digo mo ma ba tin tha de ai the ma. Na si chin ni ne yo tha ai the ma. Da bla de ya ba de. Thauk tu. Nau ai ya.ไอ้ท่านนี่มาชาปุยทําไอ้ท่านนี่มาไอ้ยากินก้อยบ่มาแต่ต้องซะเลสอ่ะกูยาแท้ๆแล้วกูไอ้ที่มาบลัสเดย์เนี่ย20เดือนแท้ๆแล้วสายสู้บอง138ขึ้นมาแล้วคุณรู้สัตว์เดินวนพันซีกระเดกกว่าตัวอ่ะเมย์ไอ้งานสติกงเนี่ยมาสติกงบนมาเว้ยถ่ายตัวสติกงบีมาทีนี้ตัวซีปะตินท่าได้สวยบีถ่ายมาเว้ยထုတ်တွေတွေ့တဲ့ခါမှာကျွန်တော်တို့ရှာပွဲခါမှာဒီငွေကြီးပြောရပေါ့သူ့ဘောင်128ဘင်းဘင်းစီရမယ်ငွေတော့ကျွန်တော်တို့ဒီငွေစုအောင်ပြရတယ်ငွေစုက30နေမှာတွေ့ရှိတဲ့ငွေကြီးဖြစ်တယ်လို့ကျွန်တော်သိစီရတယ်ဆိုပါတယ်လက်ရှိမှာတော့ငါးဦးကိုဖမ်းဆီးထားပြီးအမှုနဲ့ပတ်သက်လို့ဂွင်းဆက်အခြေအနေများကိုလည်းဆက်ဆက်စစ်ဆေးနေတယ်လို့လည်းဒူရဲမှုခင်စော်ဦးကအခုလိုပဲပြောပါတယ်အဲ့ဒါကတော့ကျွန်တော်တို့ကိုစားတဲ့ဖန်စီဒါကတော့ဒီအရှင်ဒီငင်းချောင်းဘာဝင်လေးဦးအသုံးပြုနေစဉ်ကျွန်တော်ဝင်ဖန်စီဖြစ်ပါတယ်တို့တော့ဆက်ဆက်ပေါ်ထုတ်ပြီးတော့ဘွဲဆက်ထမ်းလာပြီးတော့ကျွန်တော်ဆက်ဆက်ပေါ်ထုတ်ပြီးပဲဖြစ်ပါတယ်တတူးတော့ကျွန်တော်ဒါများပြည်မှာတော့ရောက်ပြီးထမ်းလာဘွဲလည်းကိုထမ်းလာဖန်စီပြီးဖြစ်ပါတယ်ဒီကတော့ဒါမူလမင်းတဲ့ခံဖြစ်တဲ့မင်းတဲ့ခံကျွန်တော်တို့ဒီစစ်ဆေးတဲ့ခါမှာဒီစီပြားရရှိတဲ့ဘလုံးဒီကျွန်တော်တို့မျိုးတွေရရှိလာတယ်ဆိုတော့ကျွန်တော်စည်ရင်းနဲ့အန္တရာယ်ချမ်းမြေနယ်လေးပြောလို့ဟိုသူဆက်တယ်ပြီးတော့ဝင်ယူရဲ့အခါမှာတို့လာပို့တယ်ဒါတော့ဒါကိုကျွန်တော်ဆက်ပြီးတော့အတည်ပြုပြီးတော့အမှုနဲ့ပတ်သက်လို့ရဲအုပ်လွင်မျိုးကျော်ကတရလိုပြုလုပ်ခါကြံငင်းမျိုးမှရဲစခန်းတိုင်းမူရပတင့်မြင်းဆောင်2018မူရစေဝါနဲ့စိတ်ကိုပြောင်းလဲစေတဲ့စေဝါများဆိုင်ရာဥပဒေပုံမှာ19ကာကြီး20ကာကြီး21တို့ဖြင့်အမှုဖွင့်ဆောင်ရွက်ထားတယ်လို့သိရပါဗျာ